ပြောင်းရွှေ့ခဲ့ပါတယ်။ရခုလက်ရှိမှာတော့စတာလင်ဟာနီးပြဂွာဒီယိုလာရဲ့လက်အောက်မှာအမကန်တိုက်စစ်ကစားသမားတအူးဖြစ်အသုံးတော်ခံနေရလဲဖြစ်ပါတယ်။ဒီလိုမျိုးကစားကစားသမားဖြစ်လာဖို့အတွက်ကစားသမားရင်းအတွက်မလွယ်ကူဘူးဆိုပေမဲ့စတာလင်ကတော့ပိုလို့တော့ခက်ခဲနေခဲ့ပါတယ်။စတာလင်ဟာအင်္ဂလန်ကစားသမားအဖြစ်ကစားနေပေမဲ့သူ့ကိုဂျမေကနိုင်ငံကစ္စတန်မြို့လေးမှာမွေးဖွားခဲ့တာဖြစ်
ตึ้งอยู่ไปท่านနိုင်သူတအုပ်လေးဖြစ်ပါတယ်ကလပ်အသင်းတဲ့သူပရီးမီးယားလိဂ်ဖလားကိုငချိန်စကူးထားနိုင်တဲ့စတာလင်ဟာအင်္ဂလန်အသင်းတဲ့သူကမ္ဘာပလာသိမ့်ပိုက်ဖို့ဟာလေသူ့ရဲ့အိမ်မက်တစ်ခုဖြစ်တယ်လို့သိရပါတယ်လူငယ်ကစားသမားဘွားကအင်္ဂလန်အသင်းကြီးရဲ့ဝင်ဘလီကွင်းကြီးရှေ့ရောက်တာအချိန်ကြာကြီးရက်ကြီးတက်တဲ့သူတအုပ်ဖြစ်ပြီးတော့ဒီကွင်းကြီးထဲမှာလာကစားဖို့ကိုအ
ဒီမှာလေစတားလင်းဟာသူ့ရဲ့လက်ပေါ်မှာနံပါတ်10ဝက်ဘလုံးသမားလေးတယောက်ကဝင်ပလီကွင်းကြီးကိုငေးကြည့်နေပုံကိုတတူးထိုးထားပြီးတင်ဆက်ထားသူတူဖြစ်ပါတယ်။ဒီတတူးလေးဟာသူငငယ်ကဝင်ပလီကွင်းကြီးကိုရက်ကြည့်နေပုံကိုရည်ညွှန်းပြီးတော့ထိုးထားခဲ့တာပဲဖြစ်ပါတယ်။ကလေးဘွားကလေးကရှင်တန်ရက်ဒီဘုတ်အတွက်စင်ကြေးဖုံးရက်ွက်လေးကနေရုံးခံခဲ့ရတဲ့စတားလင်းဟာအခုချိန်မှာတော့တနည်းကိုယူ